Okay, ဒီနေ့တော့ကျွန်တော်တို့ This is a camera phone not a phone with a camera ဆိုတော့ Xiaomi 13 Ultra ရဲ့ DR down video တစ်ပုဒ်ကို reaction လေးလုပ်ကြတာပေါ့နော်ဆိုတော့ကျွန်တော်ဖြုတ်ကြီးကိုယ်တိုင်လည်းဒီဖုန်းလေးကိုအတွင်ပိုင်းဘယ်လိုတိစောက်ထားလဲဆိုတာကိုကိုယ်တိုင်ဖြုတ်ပြီးတော့မှလေ့လာခြင်းပဲလေအခွင့်အရေးရရင်ကျွန်တော်တို့ဒါကိုယ်တိုင်ဖြုတ်ပြီးတော့မှလေ့လာကြတာပေါ့အခုတော့အားလေးမလာခင်မှာကျွန်တော်တို့ reaction video လေးနဲ့ချိန်သိရတာပေါ့နော်ဆိုတော့အဓိကဒီဖုန်းကိုကျွန်တော်ဘာကြောင့်ဖြုတ်ဖို့စိတ်ဝင်စားရဲဆိုတဲ့အပိုင်းလေးတွေရှိရပြအဲ့တော့နံပါတ်1အချက်ကတော့ကျွန်တော်ဘာလဲဆိုလို့ရှိရင်သူ့ရဲ့အဲ့ဒီ variable aperture ဆိုတာကိုတော်တော်လေးကိုစိတ်ဝင်စားရတယ်။ဘာကြောင့်လဲဆိုတော့ဒီ variable aperture ဆိုတာကကျွန်တော်လက်ရှိ market ထဲမှာရှိတဲ့ဖုန်းတွေတော်တော်များများက software ဘိုင်းတွေပဲဒါ control လုပ်တာပေါ့နော်။ဆိုတော့ဒီ Xiaomi 13 Ultra မှာကျွန်တော်အလိုမဟုတ်တော့သူက hardware ဘိုင်းနဲ့ control လုပ်ထားတယ်လို့ပြောတယ်။ဆိုတော့အဲ့ဒါလေးကဘယ်လိုအနေထားရှိလဲဆိုတာကိုကျွန်တော်စိတ်ဝင်စားတဲ့နံပါတ်1အချက်အနေနဲ့။ဒါနဲ့နံပါတ်2အချက်အနေနဲ့ကတော့အဲ့ဒီ camera ဒီကမ္ဘာဆက်ရှင်ကိုပဲသူတို့ဖောင်းထားပြီးတော့မှအောက်ပိုင်းကိုရှူသွားတာကဘာကြောင့်လဲအိုင်တန်းလေးမှာသူတို့ဘာတွေထည့်ထားတာလဲဆိုတာကိုလေကျွန်တော်စိတ်ဝင်စားဒါမှမဟုတ်အဲ့ဒါကမလို့အပဲနဲ့ဒီတိုင်းပဲဒီဇိုင်းပဲလုပ်ထားတာပါလားပေါ့နော်ပြီးလို့ရှိရင်သူရဲ့ဒီပိုကောင်းလာတဲ့ cooling system ဆိုတာဘယ်လိုဒီထိ speaker ကျဲလာမလဲဆိုတဲ့အပိုင်းလေးတွေကျွန်တော်စိတ်ဝင်စားတယ်ဆိုတော့ကျွန်တော်တို့ဒီ tear down video လေးနဲ့ reaction လေးဒါချက်ကြည့်ပြီးတော့မှ cooling data သိအောင်လို့ကျွန်တော်ဒါပြန်ပြီးတော့မှပြောပြပေးမယ်ပေါ့နော် Okay ဆိုတော့ကျွန်တော်ဒီမှာစကားအပေါ်တွေတော့အများကြီးမပြောတော့ဘူးကျွန်တော်အခုပဲ reaction video လေးကိုကြည့်လိုက်အောင်ပေါ့နော်โอ้ซ่าล่ะกระเดี๋ยวตัวก็บาผิดเลยสรแล้วตัวเนี่ยเมนแคมเรามาปาได้ดิ variable aperture อยู่ตัวปะท่าเนาะสรไอ้ hardware byte เนี่ยดีคอนโทรลลงได้สรก็ดีเฉ็ดกูจะมาบอกจังนะเราซอฟต์แวร์ byte เนี่ยสรรู้สิงาดี lens มาก็ไอ้โหลนี่ close เพชตัวเลยเปลี่ยนไปมา open เพชตัวเลยก็ไอ้โหลก็ไม่ป่าวซอฟต์แวร์เนี่ยลงได้ตัวดา hardware เนี่ยลงมากูดาปาได้อปายบ่เนาะสรดีเฉ็ดก็တော့ลงวะกูดี Xiaomi 13 Ultra ด้วยก็ไม่ได้เฉ็ดไปกูบอกมาไว้บ่เนาะโดจ่าဆိုတော့ပြီးတော့ဒီဗီဒီယိုမှာဆိုလို့ရှိရင်လည်းကျွန်တော်တည်ထားမိတာကပထမဆက်စချင်းမှာကိုဘဲကိုစိတ်ဝင်စားအောင်လို့သူလုပ်တော်ရတဲ့အချက်ကိုလည်းကျွန်တော်တဘောကြရတယ်။ကဲဆက်ကြည့်ကြတော့ကျွန်တော်။ဟုတ်ပြီ။ဆိုတော့ unboxing ပြန်လာတယ်။ဆိုတော့ true ပြန်သွားတယ်ပေါ့နော်။ဟုတ်။အဲ့တော့ဒီဘော်ဒီကိုကြည့်ကြည့်လိုက်ပေါ့နော်။ Okay ။ဆိုတော့အခု तू ကဘေးမှာရှိတဲ့ဒီ metal frame နဲ့ဒီအခု vegan leather နဲ့ကတွဲရဲ့ပုံစံမျိုးဖြစ်နေတယ်ဗျ။အဲ့တော့ဆက်ကြည့်လိုက်။အဲဒီမှာကျွန်တော်ဒီနေ့ပို့ပြီးတော့မှတည်တာလေး။ Okay ဒီမှာဒီနေ့တစ်ချက်ပေါ့နော်အဲ့တော့ကျွန်တော်ကဒီသူရဲ့ commercial video ကိုတွေ့ရတဲ့အခါမှာပေါ့နော်ဆိုတော့ base frame နဲ့နောက်ကဒီ vegan leather ကြီးနေကတွဲရဲ့ကြီးပုံစံမျိုးကြီးမြင်တော့ကျွန်တော်အဆအထင်လာတာဟာဒီဖုန်းကဒါဆိုလို့ရှိရင်ကျွန်တော်တို့sheet display ကနေစပြီးတော့မှ iPhone လေးလိုပဲဖြုတ်ရမယ်လို့ထင်တာပေါ့နော်ဆိုတော့ဒါပဲမြင်လဲဟိုဆက်ပြီးတော့မှကျွန်တော်ဒါကြည့်ကြတာပေါ့နော်ဆိုတော့တော်တော်လာနော်မိုက်တယ်အေးဒါ video aperture ကျွန်တော်တို့အပြင်ကနေကျွန်တော်တို့ဒါကိုယ့်ရဲ့ဒီ focal lens တွေကိုကစားမြင်တယ်လို့ရှင်ဟိုအလိုပဲဖြစ်ပါမယ်။ဟုတ်ပြီခွာလိုက်ပြီဒီနော်ဆိုတော့ back cover ကနေခွာခွာရဆိုအနေထားမှာမကြည့်လိုက်။သူကဘယ်လိုလုပ်ထားပြီးလဲဆိုလို့ရှိရင် metal frame ကိုပေါ့နော် metal frame ကို तू ကနည်းနည်းလေးဘေးဘက်ကို तू ကမြင့်ထားပေးလိုက်တယ်။ပါးလေးမြင့်ထားပေးမြင့်ထားပေးလိုက်တဲ့ခါမှာပြလို့ရှိရင်နောက်ကဒီ back cover အပေါ်ကနေ तू ကအထဲမှာမြုပ်သွားတဲ့ပုံစံမျိုးဖြစ်အောင်ကတ်ထားပေးတယ်။ပြောမလို့ရှိရင်တော့ design ဘိုင်းကိုလုံးဝကိုသူတို့အရှော့မပေး detail တိချာကိုလုပ်ထားတယ်လို့ပြောမယ်။လုံးဝ perfect ပဲ design ကတော့လုပ်တဲ့အပိုင်းမှာတော့လေ။ใช่เลยลงอ่ะโอเคดาตัวเยฟีกันเดอร์แบ็คกาบ่เนาะมาโอเคดาคุณน่ะจองตัวเรวีดีโอแบบอาชาตัวที่ F1.9 นี่ประมาณ F4.0 ที่กะซ้าลงได้มั้ยเบ้มาเราจะแลนซ์เลยปาออกมั้ยบ่เนาะสรโอเคตลอดจี้เลยเปียแคมเราเฮาซิงอ่ะไอ้ห่อพี่ดากะnetwork ดีโหลပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီအနက်ရောင်ကြီးကကျွန်တော်တို့ဘာဖြစ်မလဲဆိုလို့ရှိရင်ဟောပေါ့wireless charging bag ကြီးပေါ့เนาะ wireless charging bagဟုတ်ပြီ။ Okay. ဆက်ရှိုးကြည့်ပါဦး။နည်းတဲ့ကင်မရာမော်ဂျူလာပေါ့နော်။ဆိုတော့ main circuit ရဲ့ကျွန်တော်ထင်တယ်ဒါဆိုလို့ရှိရင် 85% လောက်ကကျွန်တော်ကင်မရာမော်ဂျူနဲ့ပြည့်နေတယ်လို့ပဲပြောရမှာပေါ့နော်။အရင်တော့ကျွန်တော်တို့ဒါရှိစေစွန်းနေလောက်ဝင်ဆိုလို့ရှိရင် main circuit ပြောင်းမှာပါတဲ့ကင်မရာလေးတွေကပြောလို့ရှိတတိလေးတွေပဲပါပြောလို့ selfie အခုပါလာတဲ့ selfie ကင်မရာ size လောက်ပဲရှိမှာအခုနောက်ပိုင်းပါလာတဲ့ selfie ကင်မရာ size လောက်ပဲရှိတာပေါ့နော်ဆိုတော့ပြောလို့ရှိရင်အခုဒီစေစွန်းနေအတွင်းမှာအတိုးတက်ဆုံးအပိုင်းကိုပြောရမယ်ဆိုလို့ရှိရင်တော့ဒီကင်မရာဘိုင်းလို့ပဲပြောရမှာမသိဘူးပေါ့ဗျာကျွန်တော်အရင်တော့ရိုက်လို့ရရဆိုတာကကင်မရာဓာတ်ပုံရိုက်မယ်တော့မဟုတ်ဗီဒီယို record လုပ်မယ်ဆိုလို့ရှိရင် 360, 480, 920စသဖြင့် develop ဖြစ်လာခဲ့တာအခုဆိုလို့ရှိရင်ကျွန်တော်တို့ကဒါက 8K ထိတောင်ဒါရအောင်ရောက်လာပြီပေါ့နော်အဲ့တော့ကmobile phone เนี่ยปัดตัดပြီးတော့มา development အဖြစ်ဆုံးကတော့ကျွန်တော်အမြင်အရဆိုလို့ရှင်တော့ကင်မရာဘိုင်းကိုဒီ manufacturer အနေနဲ့ကတော်တော်လေးကိုဦးစားပေးပြီးတော့มาလုပ်ပုံရတယ်ပေါ့เนาะအကျန်တဲ့ဘိုင်းတွေဖြစ်တဲ့ SOC တွေဘာတွေကြတော့ဘယ်လိုပြောရမလဲ development မဖြစ်ဘူးပြောတာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့နှုံးဘယ်လိုပြောမလဲပုံမှန်လေးပဲဖြစ်လာတာပေါ့เนาะတိတိုင်တစ်နည်းနည်းမှာတိုးတက်လာတာမျိုးတွေတော့မဟုတ်ဘူးလို့တော့ကျွန်တော်ထင်တာပဲပေါ့เนาะ okay ဟာပါအဲ့ဒါတွေကတော့ကျွန်တော်ဆက်ပြီးတော့มาဒီမှာဒီဖုန်းကိုပဲလေ့လာကြည့်ကြတော့တေချာတာကတော့က
ခဏမို့ကြတော့တော်ကိုဒါကြီးရဲလို့ပြောရမှာလေโอเคလက်ကြည့်မယ်ဟုတ်ပြီဟောဒီမှာနောက်မှာကโอเคဒါကြီးကကျွန်တော်တို့သူရဲ့ခဏရှေ့မှာပါတဲ့ main camera ရဲ့ဟိုနောက်မှာထွက်နေတဲ့သူရဲ့ frame လေးပေါ့နော်အဲ့တော့ဒီမှာ thumbnail ကွန်ပေါင်းလေးတွေဒီမှာတွေ့ရရတယ်ဆိုတော့ဒီဘက်အောက်မှာကျွန်တော်ရဲ့center con HN2 ကဒီအောက်မှာရှိပါလိမ့်မယ်ပေါ့နော်အောင်ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ဒီမှာ selfie camera ကျွန်တော်ခုနပြောသလိုပဲအရင်တော့ကကျွန်တော်တို့ရဲ့ main camera ဆိုတာကဒီ size လောက်ပဲရှိတယ်โอเคဟုတ်ပြီတွေ့ရတိုင်းမင်းနေလိုက်မဟုတ် S2 အဲ့တော့မှဘေးမှာအပြင်ကနေသူကဘာလို့ထားပြီးလဲဆိုလို့ရှိရင်ဒါကဘာ frame ဖြစ်မလဲ matter frame တစ်ခုခုပဲအမာတစ်ခုပဲဖြစ်လိမ့်မယ်ထင်တယ်ဟုတ်ပြီဆိုတော့ဒါကသူရဲ့ကင်မရာဒီတန်းဒီလိုဒါဖြုတ်ပြီးတော့မှပြထားပြီးတာပေါ့နော် Sony IMX 989ဒီသူရဲ့ဒီကင်မရာ housing တွေကနေသူထုတ်ပြီးတော့မှဒီမှာပြထားပြီးတာသူဘယ်လိုနေတာရှိလဲဆိုတော့ဟုတ်ပြီဗျာနေလိုက်မဟုတ်အကြီးပဲဗျာကျွန်တော် 1 inch sensor ဆိုတဲ့အတိုင်းပဲဗျာတလက်မှတော့mobile phone တွေမှာသုံးရဆိုတော့ 1 inch sensor လို့ပြောမိမယ်တလက်မှအပြည့်ဝတော့မဟုတ်ဘူးပေါ့ကျွန်တော်ပြောလို့ရှိရင်တော့လက်သေးကွန် size လောက်တော့ရှိမယ်ဒီဗီဒီယိုမှာကြီးရတော့လက်သေးကွန် size ထက်တော့နည်းနည်းလေး maybe ကြီးလိမ့်မယ်ဒါက housing နဲ့ပေါင်းမယ်ဆိုလို့ရှိရင်ပေါ့နော် okay ဆက်ပြီးမှကျွန်တော်ကြည့်ကြည့်မယ်ဟုတ်ကဲ့ဆိုတော့ဆောင်ရုံကြည့်ပါအရာကျွန်တော်ဖြုတ်တာဖြုတ်ခဲ့တာဗျအခုလောက်ကြီးကြီးတော့ကျွန်တော်မဖြုတ်ခဲ့ဘူးလို့ပြောပါမယ်ဒါပေမဲ့အပြက်တွေတော့ကျွန်တော်ဖြုတ်ခဲ့ဘူးတယ်ဒီနေသားကြီးတော့ကျွန်တော်အပြက်တွေတော့ဖြုတ်ခဲ့ဘူးတယ်ဒါကဘာလဲဆိုလို့ရှိရင်အခုကိုလူလူဒီမှာမြင်နေရတာကတော်တော်မြင်သေးရခဲတဲ့အနေထားလေးတခုပဲဒါကဘာလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဖုန်းထဲမှာပါတဲ့ကင်မရာကိုကိုရီမြင်မှုတာအပြင်ကနေပြီးတော့မှဒီလိုသူ့ရဲ့ body housing လေးတွေနဲ့ကျွန်တော်ဒါမြင်မှုပါလိမ့်မယ်ပေါ့နော်သူ့ရဲ့အတွင်းပိုင်းထဲမှာကျွန်တော်အဲ့ housing ကိုခွာလိုက်တယ်ဆိုလို့ရှိရင်ဒီလို sensor ကြီးကိုမြင်ရလိမ့်မယ် 1 inch sensor ဆိုတာဒါပဲဆိုတော့ဒီမှာဒီအစိမ်းပြားကြီးပဲအဲ့ဒါ sensor ပဲပေါ့နော်ဆိုတော့သူတို့ထားပြီးတာ Sony IMX 989ကိုတုံးထားပြီးတယ်ပေါ့နော်ဆိုတော့ဒီဘက်ကဟာတော့ဒီ IMX 85A နဲ့ okay အဲကျွန်တော်လေးကြီးကတော့ကျွန်တော်တို့တိတ်ပြီးတော့မှထူးခြားပါဘူးပုံမှန်လေကျွန်တော်တို့တခြား phone တွေမှာလည်းဒီလိုလေးလေးဒါပါပါတယ်ပေါ့နော် okay မိုက်တယ်ဟုတ်ကဲ့ဒါသူရဲ့ portfolio လေးဒီလိုရှိတယ်ပါညာပေါ့နော်အိုးကြည့်အောင်စကက်ကဘယ်လိုလဲဆိုတော့ဒီမှာအောက်မှာတလောပါတာလားဒါဒီတလောရေးပြီးလို့ရှိရင်ဒီကောင်ကပါလေကိုယ်တိုင်းအောင်ဖြုတ်ချင်လာပြီဗျာအားမရတော့ကြည်ရโอเคဆိုတော့ကျွန်တော်ခုနပြောတဲ့ဒီတာမင်ကွန်ပေါင်းလေးတွေပါတဲ့နေရာကိုသူခွာလိုက်တယ်အဲဒီအောက်မှာကျွန်တော်ရဲ့ဒီမှာဒီမှာဒါကပါလေဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Snapdragon Agent 2 SoC ပေါ့နော်အဲဒီမှာလည်းသူတာမင်ကွန်ပေါင်းလေးတွေထပ်ပြီးတော့မှထည့်ထားပြီးပြီဗျာโอเคဟုတ်ပြီအဲခုနဒါကြီးကဒါရကျွန်တော်ပါလဲဆိုလို့ရှင်တော့ Snapdragon Agent 2 SoC ပဲ Okay အဲ့တော့ battery ခွာလိုက်ပြီ battery ကတော့ကျွန်တော် 5000 mAh ကိုမှကို 90W အေး battery ဘိုင်းကိုရောက်မှပဲကျွန်တော်ပြောအောင်မယ်ဗျဆိုတော့ mobile phone နဲ့ပတ်သက်ပြီးတော့မှ development နဲ့ပတ်သက်ပြီးဒီနေ့အားနည်းတဲ့အပိုင်းကကျွန်တော်အမြင်ကပြောရင်ဒီ battery ဗျဒါပေမဲ့လည်းကျွန်တော်ရဲ့လိုအပ်ဆုံးအပိုင်းကလည်းအများဆုံးအဖြစ်ကလည်းဒီ battery ကလည်းပါနေရလဲရှိတာပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်တို့ဒီအခုတုံးနေတဲ့ lithium ion တို့ lithium polymer တို့စားတဲ့ဒီ battery ကlong time အကိုကတည်းကကျွန်တော်တို့ဒါတုံးလာ alkaline တွေပြီးကလေးခက်ဆို1980နောက်ပိုင်းလောက်ကလေးကကျွန်တော်တို့ဒါတုံးလာတယ်လို့ပြောရမှာပေါ့နော်။ mobile phone တွေမှာမဟုတ်ပါဘူး။တခြားကလေးမှာတခြား device တွေ electronic device တွေမှာလည်းဒီ lithium ion battery တွေကိုကျွန်တော်တုံးခဲ့တာအခုထက်ကြီးပဲပေါ့နော်။ဆိုတော့ဒီ phone တွေမှာဆိုလို့ရှိရင်ဒီ ion တွေကတော့တုံးနေ။တုံးနေဆိုတဲ့အနေထားမှာဒါစထွက်လာကလေးကတုံးလာလိုက်တာဒါအခုထက်ကြီးပဲပေါ့နော်။ဆိုတော့ဘာရှိလဲသူလို့ရှိရင်ဒီ battery bank မှာ development ကဘာလဲဆက်ဆက်ချင်းမှာကျွန်တော်တို့ကဗျာ3000လို့2000 2500 something လို့ media mpr လေးနေလာတယ်အခုနောက်ပိုင်းမှာကျွန်တော်တို့5000ကျော်တော့ send ဖြစ်လာပြီเนาะ4000က5000တော့ send ဖြစ်လာတယ်ပြီးလို့ရှိရင်အခုဆိုရင်ဒါ6000 media mpr ဖုန်းသလိုမှာဆိုရှင်ပါလာတယ်အဲ့တော့ပြောမလို့ရှိရင်2500လောက်ကနေပြီးတော့မှ5000ဆိုတာနှစ်ဆလောက်ပဲဒါတက်လာတယ်ဒါက10ဆုနှစ်အတွင်းမှာဒါ mobile phone နဲ့ပတ်သက်ဒီ android phone နဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်10ဆုနှစ်အတွင်းမှာကျွန်တော်တို့ဒါ battery bank နဲ့ပတ်သက်နောက်ပဲတက်လာတယ်ဒါပေမဲ့လက်ရှိကျွန်တော်ကြားထားသလောက်ဆိုလို့ရှိရင်တို့ဒီ battery နည်းပညာပိုင်းနဲ့ပတ်သက်ပြီးမှလုံးဝအပြောင်းလဲတစ်ခုလာဖို့ရှိတယ်လို့ကျွန်တော်သိထားတယ်အဲ့ဒါကတော့ဒီ Xiaomi ကနေပြီးတော့ပဲသူအနေနဲ့ပထမအဦးဆုံး mobile phone တွေအတွက်ကိုဒီ solid state battery ကိုထုတ်ထားတယ်လို့လည်းကြားရတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုသူတို့ကစမ်းသပ်နေတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့လေကိုလူလူစိတ်ဝင်စားရတယ်ဆိုလို့ရှိရင်ကျွန်တော်ဒီ video လေးတစ်ပုတ်ဒါလုပ်ပေးပါမယ်ပေါ့နော် okay ဆိုတော့ဒါကတော့ battery ဘိုင်းပေါ့နော်ဒီတူမှာတော့ 9000 mAh ကို 90W fast charging ပါမယ်ပေါ့နော် okay battery ကတော့ဒါပုံမှန်ပါပဲဒီမှာလေဒါတူတုံးထားပြီးရတယ်ပါလေဒီအိုင်ယုံပါပဲโอเคဒါကျွန်တော်တို့ပြောခဲ့တဲ့ပီ2 chip လေးကဒါကဘာလို့ပေးတာလဲဆိုလို့ရှိရင်တော့အဓိကကကျွန်တော်တို့ဒီ fast charging ကြောင့်မို့ပေါ့နော်ဖုန်းကအရင်ကပူလာတဲ့အခါမျိုးမှာ battery health ကိုမထိခိုက်အောင်လို့သူကဒီ P2 chip လေးက control လုပ်ပေးတာမျိုးပေါ့နော်โอเคသူ wireless charging โอเคဒါကတော့ကျွန်တော်ရဲ့ USB 3.2 jack 1လေးပေါ့နော်ဒီမှာ socket လေးပြီးပါမယ်
โอเคဒါကျွန်တော်တို့ရဲ့cooling system ပေါ့နော်သူရဲ့ cooling system ပဲကြီးအဲ့တော့ဒီမှာကကျွန်တော်တို့ပါရှိမဲ့ဒီ body frame မှာဆိုလို့ရှိရင်ဒီနေရာလေးကကျွန်တော်တို့ကခုနက Snapdragon H2 SoC ကဒီနေရာမှာလာပြီးတော့မှကတ်လိုက်မယ်အဲ့ဒီပုံမှာရှိနေတဲ့ကျွန်တော်ခုနပြခဲ့တဲ့ dynamic compound လေးတွေကဒီမှာလာပြီးတော့မှကတ်မယ်ကတ်မဲ့အနေထားမှာကျွန်တော် performance တွေပါတယ်တုံးနေဆိုလို့ရှိရင် SoC ကပူလာတဲ့အခါမှာအဲ့ဒီပူတွေကအတွင်းထဲကနေကူးလာပြီးတော့မှဒီ frame ကိုလာပြီးတော့မှကူးမယ်ပေါ့နော်ဒီ frame ကိုကူးပြီးတဲ့အနေထားမှာအဲ့ဒီ frame ကနေတစ်ဆင့်ဘယ်ဟိုသွားလဲဆိုလို့ရှိရင်ဒီမှာတွေ့ရတဲ့အတိုင်းပဲဒီကြီးအောင်လည်းပြောမှာရွှေအောင်ပေါ့ဒီ cooling system ဒီပက်ကြီးလေးကိုသူကအဲ့အပူလေးကိုသူကကူးပေးတယ်အဲ့ဒီထဲမှာကျွန်တော်ကဘာလေးပါလဲဆိုတော့ तू ကကျတော့ပပါလေးပဲဆိုပေမဲ့ तू ကတန်ပြားကြီးမဟုတ်ဘူးဗျကြီးလိုက်တော့ तू ကတန်ပြားကြီးပုံစံပြီးပဲတန်ပြားကြီးမဟုတ်ဘူး तू ကပြောမှာဆိုဟိုပေါ့အဲ့လေးပုံစံပြောအဲ့လေးဆိုလို့ပပါလေးလောက်ထားတဲ့ပုံစံပြောတယ်အဲ့ဒီထဲမှာ तू က liquid တစ်ခုထည့်ထားတယ်ပေါ့နော် chemical compound တစ်ခုထည့်ထားတယ်အဲ့အားလေးကကျွန်တော်ရဲ့ phone easy လာတယ်ပေါ့နော် okay အဲ့ तू ခွာလိုက်ပြီခွာလိုက်ပြီအဲခဏကျွန်တော်ဒီမှာဒါကြီးပဲအဲ့မှာနည်းရတဲ့အ ਾਇ လာကြီးရဲ့ဟောဆိုတော့ကျွန်တော်အထင်ပြောရမယ်ဆိုလို့ရှိရင်ဖုန်းကကျွန်တော်သူကဒီတိုင်းကင်ထားတာဆိုတော့SOC ကရှိမှာကျွန်တော်ရဲ့လက်မဖန်ချက်ပါအဲလက်မဖန်မှာရှိနေမယ်ပေါ့နော် SOC ကဒီဘက်မှာရှိနေမယ်ဆိုတော့ဘာလို့လဲဆိုတော့ကင်မရာကဒီဘက်မှာရောက်နေတဲ့အတွက်ကြောင့်မို့လို့ SOC ဒီနန်းလောက်မှာရှိနေမယ်ပေါ့နော်ဒီနန်းလောက်မှာရှိနေမယ်ကျွန်တော်ထင်တယ် performance တွေပါတယ်အရင်တုံးနေဆိုလို့ရှိရင်ဒီမနန်းကဆက်ပြီးတော့မှ heat ကတက်လိမ့်မယ်အဲ့တော့ကျွန်တော်တို့ game နေမှာလည်းဆော့မယ်လို့ရှိရင်ဖုန်းကိုကင်ထားတဲ့ပုံစံက deposition နဲ့ကင်ထားရတယ်လို့ရှိရင်ကျွန်တော်ရဲ့ဘယ်နေရာမှာအပူပူတော်တော်လေးခံစားရမလဲဆိုတော့ကျွန်တော်ဒီဘက်လက်ရဲ့ဒီဘက် offset channel နေမှာအပူပူဒါပို့ပြီးတော့မှတိတိသာခံစားရလိမ့်မယ်ပေါ့နော် okay ဆက်ပြီးတော့မှကြည့်ကြတာပေါ့ဟုတ်ပြီ free yes ပါရီရှိအောင်လဲဒေချာလေးကိုလောက်ထားတာပဲနော်ဟုတ်ပြီဒါတော့သူရဲ့ display ပေါ့နော် LDPO display ဟုတ်ပြီဒါတော့သူရဲ့ဟိုပါဖြစ်မယ် family car recent model ဖြစ်လိမ့်မယ်ကောင်းပြီကဲအားလုံးတို့စသည်ဖြုတ်ပြီးသွားပြီဆိုရဲနေထားမှာ okay ကျွန်တော်ခုနပြန်ကြည့်ကြည့်အောင်အဲ့ဒီခုနသတိမထားမိတာသူအဲ့ဒီအဖောင်းကြီးလှုပ်ထားတာဘာကြောင့်လဲဆိုတာကျွန်တော်သတိမထားမိလားပြန်ကြည့်ကြည့်အောင်နေပါဦးသူကဒီနန်းလေးလောက်မှာကကျွန်တော်ကရှော့ဆင်းသွားတဲ့ခါမျိုးတွေထည့်ထားပြီးတာဒါပေမဲ့လည်းဒီနန်းလေးမှာဖောင်းရလောက်အောင်ကနေထားရမရှိပါဘူး။ဘာကြောင့်။ဩော်ကျွန်တော်ထင်တယ်။ဖုန်းကိုဒီလိုမျိုးနည်းနည်းလေးစောင်းပြီးကြည့်လိုက်မယ်ဆိုကျွန်တော်ထင်တယ်။ဒီကင်မရာမော်ဂျူးကအပြင်ကိုတော်တော်လေးကိုကြွတက်နေတယ်ထင်တယ်ပေါ့နော်။ဆိုတော့ကြွတက်နေတယ်ဆိုတဲ့အနေထားမှာကသူ့အနေနဲ့ကကင်မရာမော်ဂျူးတက်တက်ကိုပဲသူကကြွတက်အောင်ဒီ side နဲ့ fit ဖြစ်အောင်သူထည့်ထားပြီးတော့မှ offset channel ကိုကျွန်တော်သူကပါဝါတယ်လို့ဖြစ်အောင်လို့အဲ short လေးလုပ်ထားပြီးလိုက်တာ။ဟာတကယ်ဆိုလို့ရှိရင်လေအဲ့လိုကြီးကြီးမစင်စားဘဲနဲ့ဗျာဖလက်ကြီးလုပ်လိုက်လို့ရတာပဲဟုတ်တယ်ဗျာဘာဖြစ်လဲပြောမယ်ဆိုလို့ရှိရင်တော့ဒီဇိုင်းတိုင်းကိုတကယ်ကိုတည်တည်လှုပ်ထားတယ်လို့ပဲဗျာပြောလို့ရတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒါပြောရမယ်ဆိုလို့ရှိရင်ဒီ Xiaomi 13 Ultra က hardware ဘိုင်းမှာလည်းဒါ feature လေးကိုလှုပ်ထားပြီးတယ်လို့ပြောရမယ်ပေါ့နော်ဒီဇိုင်းဘိုင်းမှာဆိုလို့ရှိရင်ခုနကျွန်တော်ပြောတဲ့အဲ့ဒီshore ဆင်းသွားတဲ့ဆိုတဲ့နေရာလေးကသူ့အနေနဲ့ဘာမှအော်မထည့်ထားဘူးဆိုပေမဲ့လေဒေရှာအဲ့ကင်မရာ session ကိုပဲဟိုသူကကြီးတဲ့အနေထားဖြစ်နေလို့သူကတော့နည်းနည်းလေးအပြင်ဘက်ကိုဖူထွက်လာတယ်ပေါ့နော်ဒါပေမဲ့လည်းမလို့အဲ့ဒီနေရာတွေကိုသူကပြည်ပြီးတော့မှပါတော့အောင်လို့လုပ်ပြီးထားတာလေးကလည်းတဘောချဖို့ဒါကောင်းတယ်ပေါ့ပြီးလို့ရှိရင်အထဲမှာ cooling system ဆိုလို့ရှိရင်လည်းထည့်ထားပြီးတဲ့ pack ကတော်တော်လေးကိုဒါကြီးတယ်ဒါပေမဲ့လည်းလက်ရှိ cooling system ဘလောက်ပဲကောင်းကောင်းမှာဖုန်းတွေထဲမှာပါတဲ့ liquid cooling system ကဘလောက်ပဲကောင်းကောင်းကျွန်တော်လက်ရှိကျွန်တော်နိုင်ငံရဲ့နေရာတွေအပူတော့ဟိုသူနေနေခံနိုင်မလို့တော့မထင်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လူတွေတော့မှလက်ရှိနေထားမှာတော်တော်လေးကိုပူအိုက်နေနေထားမှာဖုန်းဆိုတာလည်းမတဖရိန်နေတုံထားရဲဆိုတဲ့အနေထားမှာကဒါပူမှာပဲပေါ့နော်ဆိုတော့အိုက်ပိုင်းလေးရောဒါရှိပါတယ်โอเคဆိုတော့ကျွန်တော်တချို့အပိုင်းတွေကတော့ကျွန်တော်ဒီဗီဒီယိုမှာတိတ်အားများတဲ့အပိုင်းတွေရှိတယ်အကြေးကျွန်တော်အခွင့်အခါတည်နေဆိုလို့ရှိရင်တော့ဒီ Xiaomi 13 Ultra ကိုကိုယ်တိုင်ဖြုတ်ကြည့်ချင်ပါသေးတယ်ပေါ့နော်ဆိုတော့အဲ့ကြိုင်ကကျွန်တော်တစ်ချက်အပေးကြပါအောင်ပေါ့နော်โอเคဆိုတော့ဒီနေ့အတွက်ဒီအကြောင်းဒီရရှင်ဗီဒီယိုတော့ဒီလောက်ပဲကျွန်တော်တို့နောက်ဗီဒီယိုမှာဆက်ပြီးတော့မှတွေ့ကြတာပေါ့